အားလုံးပဲမင်္ဂလာပါရှင်ဒီနေ့တော့အိမ်မှာကြက်သွေးကြက်မြင့်သိန်းကြော်စားပစ်တာနဲ့ကြော်နီးလေးကိုမျှပေးလိုက်ပါရရှင်အရင်ဆုံးအိုးတွေကိုစီထည့်လိုက်ပါမယ်ရှင်စီပူလိုက်ဆိုရင်တပြားရိုက်ထားတဲ့ကြက်သွန်ဖြူလေးထည့်ပေးလိုက်ပါမယ်ရှင်ကြက်သွန်ဖြူနဲ့လေးမွေးလိုက်ဆိုရင်ရေစီးထားတဲ့ကြက်သွေးကြက်မြင့်လေးထည့်ပေးလိုက်ပါမယ်ရှင်ပြီးရင်ရတာအတွက်စားနှင်းငယ်နဲ့ကြက်သားမုံနှင်းငယ်ထည့်ပြီးအလုံးသမသွားအောင်မှွေပေးလိုက်ပါမယ်ရှင်ကြက်သွေးကြက်မြင့်လေးနူးသွားအောင်ရေနှင်းငယ်ထည့်ပြီးတည်ထားပေးလိုက်ပါမယ်ရှင်တည်ထားလိုက်တာရေလေးလည်းခမ်းပြီးကြက်သွေးကြက်မြင့်လေးလည်းနူးလိုက်ဆိုရင်ရေဆေးပြီးလိထားတဲ့အသီးရွက်လေးထည့်လိုက်ပါမယ်ရှင်လမ်းတော့ပတ်မုံလာပွင့်ပတ်မွင့်စိန်ခါကျက်ဦးရွှေပဲသည်ဘူသားပဲသည်မုံညင်းတုံးနဲ့ခင်းညင်သည်တို့သုံးထားပါရဲ့ရှင်အသီးရွက်တွေထည့်ပြီးသွားပြီဆိုရင်မီးအားကိုအမြင့်ဆုံးထားလိုက်ပါမယ်ရှင်ပြီးရင်ရတာအတွက်ပန်းငံပြရေးအကြီးထမင်းစားစွန်းနဲ့စွန်းခယူးစီထမင်းစားစွန်းနဲ့စွန်းကြက်သားမုံအနှဲငယ်စားအနှဲငယ်နဲ့တရားနှဲငယ်တို့ထည့်လိုက်ပြီးမှုတ်ပေးလိုက်ပါမယ်ရှင်ကြော်လာလိုက်တာအသီးရွက်လေးလည်းနွမ်းလိုက်ဆိုရင်ကော်ရီလေးအနှင်းငယ်ထည့်ပေးလိုက်ပါမယ်ရှင်ကော်ရီနဲ့အသီးရွက်လေးအလုံးနှံ့သွားမှွေပေးပြီးသွားပြီဆိုရင်မိဖို့ပေါ်ကရှာလို့ရပါရဲ့ရှင်အခုဆိုရင်ရန်အောင်စားကောင်းတဲ့ကြက်သွေးကြက်မြင့်စိမ်းကြော်လေးရတော့ပါရဲ့ရှင်စီပြန်ဟင်းနေကြီးစားရရိုးလာရင်ဒီလိုမျိုးလေးလိုက်ကြော်စားကြည့်ကြပါရှင်လမ်းဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးကြတဲ့တငယ်ချင်းအားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်ဘိုင်ဘိုင်